တော်တန့်ရှင်များရှင်မြေယာသိမ်းဆဲခံရမှုတွေကြောင့်တောင်သူတွေအနေနဲ့စီးပွားရေးလူမှုရေးနဲ့ကျန်းမာရေးတွေအဖက်ဖက်ကနှိမ်ကြခဲ့ပြီးဖြစ်ပါတယ်။တချို့ဆိုရင်ကြုံရကြပန်းလောက်ကင်စားတောက်နေရသူတွေလည်းရှိပါတယ်။မြေယာသိမ်းဆဲမှုတွေကိုလေ့လာရင်လွန်ခဲ့တဲ့1996ခုနှစ်မှာစကိုင်းတိုင်းဒေသကြီးကံပလူမြို့နယ်ထန်းတပင်ချောင်းကန်စတဲ့ကျေးရွာတွေကတောင်သူ183ဦးပိုင်တဲ့မြေဧက1000ကျော်ကိုမြမစီးပွားရေးကော်ပိုရေးရှင်းကအမှတ်တကံပလူတရားဆက်တိစောက်ဖို့ဆိုပြီးကဆရ73ကသိမ်းယူခဲ့ပါတယ်။နောက်ထပ်ဆိုင်ရုံအတွက်လိုအပ်တဲ့ကုန်ညမ်းဆိုင်ဖို့ဆိုပြီးကံပလူမျိုးနဲ့ခအုံးတာပေကြီးကြီးရွာတွေကတောင်သူ900ကျော်ရဲ့ရာမြေဧက13000ကိုဆက်လက်သိမ်းယူခဲ့ပါတယ်။အဲ့ဒီမြေတွေကဧက900ခန့်သာကြံဆိုင်ပြိုးပြီးကြံတဲ့မြေတွေကိုခြားသီးနှံတွေအတွက်သီးစားချဆိုင်ပြိုးထားပါတယ်။လာတူ1998 2000ပြည့်နှစ်တွေမှာငွေဆောင်ကမ်းခြေဟိုတယ်စုံ1အတွက်သတ်မှတ်ထားတဲ့မြေနေရာတွေမှာပါဝင်တဲ့တောင်သူတွေရဲ့အုံကြံတွေကိုအုံပင်ဘုံမယူမနေရပေးပြီးနတ်တခမဒေသခံတောင်သူတွေဆန္ဒမပါပဲသိမ်းယူခဲ့တာလည်းရှိပါတယ်။အဲ့လိုပဲအိုးအိမ်ဦးစီးဌာနနဲ့စင်ကာပူအခြေဆိုင်စင်မတ်ဓာတ်တို့ပူးပေါင်းထားတဲ့တန်လင်းကြောက်တန်းဒေသဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီဟာတီလဝါဒေသဖလန်းကျေးရွာကတောင်သူတွေပိုင်တဲ့လယ်တွေကိုတဧကကျပ်2000နဲ့မယူမနေရပေးပြီး1998ခုနှစ်မှာသိမ်းယူတာမျိုးလည်းရှိခဲ့ပါတယ်။ဒါကြောင့်နိုင်ငံအတွင်းမြေယာသိမ်းဆဲမှုတွေကိုလေ့လာရင်မြို့ပြတွေနဲ့ဆက်မှုစုံတည်ဆောက်ဖို့နိုင်ငံတော်ပိုင်ဆက်ရုံလုပ်ရုံတွေတည်ဆောက်ဖို့နဲ့နိုင်ငံတော်စီမံကိန်းတွေဖြစ်တဲ့ယထာလန်ကားလန်းတွေနဲ့လင်းရင်ပြေးလန်းတွေတိုးချဲ့တည်ဆောက်ဖို့အတွက်သိမ်းနာမျိုးတွေလည်းရှိပါတယ်။ဒါအပြင်တက်မတော်တန်ရင်တက်ဖွဲ့တွေတိုးချဲ့ဖွဲ့စည်းရမှာတက်မြေအဖြစ်သိမ်းတာစသဖြင့်လေ့လာတွေးရှိရမှာဖြစ်ပါတယ်။အရင်အစိုးရလက်ထက်မှာလွှတ်တော်စုံစမ်းစစ်ဆေးရေးကော်မရှင်ကိုဖွဲ့စည်းလုပ်ကိုင်ခဲ့ပါတယ်။ဒီအဖွဲ့တွေရဲ့ကွင်းစင်းစစ်ဆေးမှုတွေကြောင့်လယ်ယာမြေတွေကိုခေတ်ဆက်ဆက်မတရားသိမ်းပိုက်ခဲ့တယ်ဆိုတာတွေပေါ်သွားခဲ့ပါတယ်။ဒါပေမဲ့2012လေယာမြေဥပဒေရဲ့အဆင့်5ဆင့်လုံးကိုကြီးလိုက်ရင်အောက်ခြေလေယာမြေစီကမံခန့်ခွဲမှုဥက္ကဋ္ဌဟာကြေးရွာအုပ်ချုပ်ရေးမှုဖြစ်နေတော့သူပါဝင်မြို့နယ်အုပ်ချုပ်ရေးမှုတွေမြေစည်းင်းတွေကဥပဒေမဲ့မတရားသိမ်းခဲ့တာဖြစ်နေတာကိုကြေးရွာလက်စီဥက္ကဋ္ဌကဆုံးပြတ်တဲ့အတွက်တောင်းသူမနိုင်နိုင်ပါဘူး။ဒါကိုမကျေနပ်လို့မြို့နယ်ကိုတက်ရင်မြို့နယ်အုပ်ချုပ်ရေးမှုကမြို့နယ်လက်စီဥက္ကဋ္ဌဖြစ်နေတဲ့အတွက်တောင်းသူအတွက်အခွင့်အရေးပိုမရှိနိုင်တော့ပါဘူး။ဒါကြောင့်အစိုးရတင်မတက်ခင်တလမှာဒုတိယသမ္မတဟောင်းဥညံထွန်းကမြေယာမှုပေါင်း6000ကျော်မှာ4000ကျော်ပဲရှင်းနိုင်ပါတယ်။2000ကျော်ကိုတော့နောက်အစိုးရရှင်းပါလိမ့်မယ်လို့ဆိုပြီးနိုင်ငံပိုင်သတင်းစာမှာထုတ်ပြန်ခဲ့ပါတယ်။လက်ရှိအစိုးရဟာမြေယာပြဿနာတွေကိုဖြေရှင်းမယ်ဆိုပြီးလေယာမြေနဲ့အခြားမြေတွေတိမ်းဆဲခံရမှုတွေအတွက်ပြန်လည်စစ်ဆေးရေးဗဟိုကော်မတီကိုနိုင်ငံတော်သမ္မတရုံးအမိန့်အမှတ်14မြင်းဆောင်2016နဲ့ဖွဲ့စည်းဆောင်ရွက်ခဲ့တာ၈လဝန်းကျင်ရှိလာပြီဖြစ်ပါတယ်။လေယာမြေပြဿနာတွေကိုလေ့လာရင်လက်ရှိဖြေရှင်းနေတာတွေကမြေစစ်ကော်မတီလေယာမြေနဲ့အခြားမြေများတိမ်းဆဲခံရမှုများပြန်လည်စစ်ဆေးရေးကော်မတီဖွဲ့စည်းဆောင်ရွက်ဖို့သမ္မတက14မြင်းဆောင်2016နဲ့အမိန့်ထုတ်လိုက်ပါတယ်။အဲ့ဒီအမိန့်အရဒုတိယသမ္မတပါဝင်သလိုဖြည်တယ်ရေးလယ်ဆဲဝန်ကြီးတွေနဲ့မြေစစ်ကော်မတီဗဟိုအဖွဲ့ကိုဖွဲ့ခဲ့တာဖြစ်ပါတယ်။ကော်မတီအဆင့်ဆင့်ကိုဖွဲ့တဲ့အခါမြေစင်းကလောက်ချင်တိုင်းလုံးမဆိုးလို့ကော်မရှင်အသီးသီးမှလွှတ်တော်ကိုယ်စားလှယ်လူမှုအဖွဲ့စည်းကသူတောင်သူရေးဆောင်ရွက်သူတွေပါကိုပါရမယ်မြေစင်းကိုအတွင်းရေးမှုမထားရဘူးဆိုတဲ့တင့်မြင့်ဆောင်2016ဆုံးဖြတ်ချက်ကိုဗဟိုမြေစစ်ကော်မတီရုံးကထပ်ပြီးထုတ်ပြန်ခဲ့ပါတယ်ဒါပေမဲ့အခုအချိန်ထိတချို့ပြည်နယ်နဲ့တိုင်းတွေမှာမြေစစ်ကော်မတီရှိမှန်းတော့မသိတဲ့အပြင်တချို့အမတ်တွေကိုတင့်မြင့်ဆောင်2016ဆုံးဖြတ်ချက်ကိုဖြန့်ဝေပေးနေရတဲ့အကြောင်းတောင်သူလယ်သမားရေးဆောင်ရွက်သူပြည်ထောင်စုတိုင်းရင်းသားတောင်သူလယ်သမားတမကအတွင်းရေးမှူးဦးစော်ရန်ကပြောပါတယ်မင်္ဂလာတော်မျိုးနယ်မှာဆိုရင်လေယာမြေပြဿနာကြီးဖြစ်ပြောလေသမားတွေကဘယ်တိုင်မှမသိဖြစ်တဲ့အချိန်မှာကျွန်တော်အကူအညီတောင်းလို့သွားတဲ့အခါမှာနိုင်ငံတော်သမ္မတရဲ့14မင်းဆောင်2016နဲ့နောက်ကမြေစစ်ကော်မတီဆုံးဖြတ်ချက်16ဆိုတာသူတို့ကြားလည်းမကြားဘူးသိလည်းမသိဘူးဒါနဲ့အမတ်တွေကမပြောဘူးလားမညင်ညာမပေးဘူးလားဆိုတော့သူတို့လည်းမသိတာဖြစ်တဲ့အတွက်ကျွန်တော်ကဖြန့်ဝေပေးခဲ့ရတယ်။မြေမြို့မှာလည်းထုံနှီး၎င်းပဲနောက်တစ်ခါမောင်ရခိုင်ရေဦးမှာလည်းပဲဒီတိုင်းပဲတွေ့ရတယ်။တချို့ဆိုလို့ရှိရင်16တိုင်းကောင်းထဲမဖော်သလိုတချို့ကဖွဲ့တဲ့ဟာမှလည်းတိကျကျဖွဲ့စည်းထားခြင်းမရှိတဲ့အတွက်ဖြစ်တယ်လို့ကြုံတယ်လို့အရင်ဒီတိုင်းပဲစစ်နေတာကိုတွေ့ရပါတယ်။ဒ
ਜੀ ਦੂਰੇ ਯੂਏ ਛੇ ਦੇ ਮਿਆਉ ਠਾਰੇ ਐਨੇ ਰੀ ਅਸੋਆ ਲੱਠੇ ਮਾ ਮਿਆ ਕੈਸਾ ਰੇ ਕੋ ਮਸ਼ੀਨ ਪੇਗੇ ਬੂ ਸੋਯੇ ਟਾਂ ਦੂਰੇ ਅਟਵਕ ਨਾ ਅਸੋਆ ਅਸਸਸ ਦੇ ਮਾ ਮਲਵੇ ਬੂ ਲੋ ਪਿਓ ਲੋ ਯਾ ਬਾ ਮੇ ਦਾ ਜਾ ਉਬਰੇ ਕੋ ਲਾਈ ਨਾ ਚਿੰ ਤੋਂ ਬੋ ਪਿਓ ਵੀ ਟੱਲ ਲਾ ਰੇ ਐਨੇ ਰੀ ਅਸੋਆ ਅਨੀ ਨੇ ਲੈ ਆ ਮੇ ਪਿਆਤਨਾ ਫੇ ਸ਼ਿਨ ਯੇ ਲੋਂਗਾਂ ਸਿੰ ਜੀ ਟਖੂ ਲੋ ਮਾ ਅਜੀਮਾਲੋਂ ਸੈਂਖੋ ਮੂਜੀ ਗਾ ਅਮਿਤ ਟਵੈਨੇ ਦੇ ਆਗਰੀ ਲਾਈਸਾ ਮੂ ਕੋ ਫੇ ਸ਼ਾ ਬੀ ਲੈ ਆ ਮੇ ਪਿਆਤਨਾ ਰੇ ਕੋ ਫੇ ਸ਼ਿਨ ਬੋ ਤਾਂ ਨੈ ਠਨ ਨੇ ਅਟੂ ဥပဒေကိုလက်ကင်ထားဆောင်ရွက်မယ်ဆိုရင်မြေယာပြဿနာတွေကိုလွယ်လွယ်ကူကူဖြေရှင်းသွားနိုင်မှာဖြစ်ပါကြောင်းတင်ပြလိုက်ရပါတယ်ကျေးဇူးတင်ပါတယ်ရှင်ကျမခင်မျိုးတွေပါ